ရှင်စရာကောင်းတဲ့နေရာတော့ EOD ဘဏ်ရဲ့ NPU credit card နဲ့ဖြတ်သွားပါမယ်။ EOD ဘဏ်ရဲ့ NPU credit card ဆိုလို့ကျွန်တော်တို့တည်ထောင်ထားနိုင်ပါလိမ့်။မင်္ဂလာပါရှင်။ဇွန်လ၈ရက်နေ့ရဲ့ညပိုင်းသတင်းစီစဉ်တွေကိုတင်ဆက်ပေးတော့မှာပါ။ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ကကျူးကျော်နေထိုင်သူတွေကိုအိမ်ကမ်းနဲ့မြေခွက်တွေချထားပေးမယ်လို့ပြောပြီးနောက်ပိုင်းမှာအိမ်ဆောက်ပြီးငှားစားထားတဲ့သူတွေကအိမ်ငှားတွေကိုဖယ်ရှားရန်ပြောဆိုရတဲ့ဆိုတဲ့တဲ့နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ရဲ့ခွဲစိတ်ထားတဲ့မျက်စိနဲ့ပတ်သက်ပြီးစစ်ဆေးမှုခံယူနေတယ်ဆိုတဲ့တဲ့ပြီးခဲ့တဲ့ရွေးကောက်ပွဲမှာအမျိုးသမီးပါဝင်မှုတိတာပေါ်လွင်စွာတိုးတက်လာခဲ့တယ်လို့ရွေးကောက်ပွဲစောင့်ကြည့်လေ့လာရေးမစ်ရှင်အဖွဲ့ရဲ့နောက်ဆုံးစီရင်ခန်းစာမှာဖော်ပြထားတယ်ဆိုတဲ့တဲ့ပြည်ရင်းပံကိုပံနဲ့ချိတ်ဆက်ပြီးနိုင်ငံ200ကျော်ကိုမြန်မာနိုင်ငံကငွေလဲပို့နိုင်တော့မယ်ဆိုတဲ့သတင်းအစရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါ။ဥဆုံးသတင်းတစ်ပုဒ်အနေနဲ့ရန်ကုန်တိုင်းဒေသကြီးဝင်းကြီးချုပ်ကကျူးကျော်နေထိုင်သူတွေကိုအိမ်ငှားနဲ့မြေခွက်တွေချထားပေးမယ်လို့ပြောပြီးနောက်ပိုင်းမှာအိမ်ဆောက်ပြီးငှားစားထားသူတွေကအိမ်ငှားတွေကိုဖယ်ရှားရန်ပြောဆိုလာတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။မေလ25ရက်နေ့ကရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ရုံးမှပြုလုပ်ခဲ့တဲ့ကျူးကျော်စီရင်ကောက်ယူရေးဆိုင်ရာရှင်းလင်းပွဲမှာရန်ကုန်တိုင်းဒေသကြီးဝင်းကြီးချုပ်ဦးဖြိုးမင်းသိန်းကကျူးကျော်တွေကိုစနစ်တကျစရင်ကောက်ယူပြီးသူတို့ရဲ့ဘဝပြန်လည်ထူထောင်ရေးအတွက်ကူညီပေးမယ်လို့ပြောကြားခဲ့ပါတယ်။ဒီလိုပြောကြားပြီးနောက်ပိုင်းမှာတော့ကျူးကျော်အင်ဂျီ6000နီးပါးရှိတဲ့ဒဂုံစိတ်ကမ်းမြို့နယ်60ရပ်ကွက်မှာအိမ်ဆောက်ပြုလုပ်ထားတဲ့အိမ်ရှင်တွေကစရင်ကောက်ယူရမှာသူတို့နာမည်တွေသာပါဝင်ဖို့အတွက်အိမ်ငှားတွေကိုနေအိမ်ကနေဖယ်ရှားပေးဖို့စိတ်ခိုင်းမှုတွေပြုလုပ်နေတယ်လို့60ရပ်ကွက်မှာအိမ်ငှားနေထိုင်သူမခင်မဆိုးကပြောပါတယ်။သမီးတို့ကအဲ့လိုမဟုတ်အိမ်ရှင်နာမည်လဲထည့်ပေးတယ်အိမ်ငှားနာမည်လဲအိမ်ငှားနာမည်ကိုကြာဦးစားပေးပြီးတော့ထည့်ပေးတယ်ဒီမှာနေတဲ့လူပေါ့နော်အရေးကြီးတာဒီမှာနေတဲ့လူပဲကောက်ပေးပါဆိုလို့အိမ်ဒီမှာနေတဲ့လူတွေအိမ်ရှင်ဖြစ်ဖြစ်အိမ်ငှားဖြစ်ဖြစ်အကုန်လုံးအိမ်ငှားနာမည်လဲထည့်ပေးတယ်အိမ်ရှင်နာမည်ကြာလဲမှတ်ချက်မှာထည့်ပေးတယ်အဲ့ဒါကိုအိမ်ရှင်တွေကအဲ့လိုမဟုတ်ဘူးဘာလဲသူတို့နာမည်တွေဟုတ်တဲ့ထည့်စီကျင်တယ်တဲ့ပြဿနာတွေတက်ကြတယ်ဒီလိုအိမ်ငှားနေထိုင်ရမှာတစ်လောက်2000ခွဲရနေ3000အထိအိမ်ငှားကပေးရကြောင်းအရာဝတီတိုင်းဒေသကြီးကနေလာရောက်နေထိုင်သူများအကြောင်းကြုံရကြပန်းလောက်ကင်စားတောက်နေသူတွေအကြောင်းကိုလည်းနေထိုင်သူတို့ကအခုလိုပြောပါတယ်စီးရင်လာကောက်တယ်စီးရင်လာကောက်တယ်စီးရင်လာကောက်တယ်ခေါ်ကြတော့အင်ရှင်နာမည်ပဲသူကယူသွားတယ်ယူသွားပြီးတော့အိမ်ငှားနာမည်ကိုသူကတကောင်စင်းပုံစံမျိုးသူကဖြည့်တာပေါ့နော်မှတ်ပုံနေနံပါတ်လည်းပေါ့အခုအမဆိုရင်အမနာမည်ကိုယူသွားတယ်မှတ်ပုံနေနံပါတ်အဖေနာမည်ပြီးသူပေါ့အဲ့လိုမျိုးကြီးကောက်သွားတယ်နောက်ကျတော့တယောက်တစ်ထောင်ပြီးမိရတာပြရတဲ့ဆောင်ပဲအလူငွေထည့်ရတာပေါ့နော်တရားထောင်အလူငွေထည့်ရမယ်ထည့်ပြီးတော့အစင်းတွေအကုန်ကောက်သွားတော့အင်ရှင်တွေကတစ်ခါကျရင်လည်းမောင်းချရတယ်သူတို့မြေခွက်မရမှဆိုလို့ပေါ့နော်အဲအိမ်ငှားကိုဖယ်ခိုင်းတာတွေအဲ့လိုကြားရတယ်ဒါပြင်ဝင်းကြီးချုပ်ပြောပြီးနောက်ပိုင်းမှာကျူးကျော်အိမ်ဆောက်လုပ်မှုတွေပုံမှုများပြားလာခဲ့ပြီးလူနေထိုင်ခြင်းမရှိတဲ့အိမ်အစ်စ်တွေကိုလည်းတွေ့ရကအိမ်ငှားနေထိုင်သူတွေကိုလည်းဘလို့စီမံခန့်ခွဲပေးနိုင်မလဲလို့မေးခွန်းတွေထုတ်နေကြပါတယ်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ရဲ့ခွဲစိတ်ထားတဲ့မျက်စိနဲ့ပတ်သက်ပြီးစစ်ဆေးမှုခံယူနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ပြီးခဲ့တဲ့ဧပြီလအတွင်းကမျက်စိခွဲစိတ်မှုပြုလုပ်ခဲ့တဲ့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ဟာဇွန်လ10ရက်နေ့နေ့လယ်ပိုင်းမှာနေပြည်တော်မျက်စိနားတစ်ခေါင်းလဲချောင်းယောဂအထုကုစေယုံကြီးမှာခွဲစိတ်ထားတဲ့မျက်စိနဲ့ပတ်သက်ပြီးပြန်လည်စမ်းသပ်မှုခံယူခဲ့ပါတယ်။ဒီလိုစစ်ဆေးမှုခံယူတာဟာမျက်စိခွဲစိတ်ပြီးတလားပြည့်တဲ့အတွက်ပုံမှန်စစ်ဆေးမှုခံယူတာဖြစ်တယ်လို့သိရပါဗျ။ဒီလိုစစ်ဆေးမှုခံယူရမှာနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဟာ3မိနစ်ခန့်စစ်ဆေးခံပြီးအကြမှာပြန်လည်ထွက်ခွာသွားခဲ့ပါဗျ။ဒီလိုစစ်ဆေးမှုခံယူရမှာနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်အပြင်သာသနာရေးနဲ့ယဉ်ကျေးမှုဝင်ကြီးဌာနပြည်တော်စုဝင်ကြီးသူရဦးအောင်ကို NLD ပါတီဗဟိုအလို့အမှုဆောင်ကော်မတီအတွင်းရေးမှူးအဖွဲ့ဝင်ဦးဝင်းထိန်တို့လည်းခွဲစိတ်ထားတဲ့မျက်စိနဲ့ပတ်သက်ပြီးပြန်လည်စစ်ဆေးမှုတွေခံယူခဲ့ပါဗျ။ဒီလိုစစ်ဆေးမှုပြုလုပ်တာနဲ့ပတ်သက်ပြီးခွဲစိတ်မှုပြုလုပ်ပေးခဲ့တဲ့စေတက္ကသိုလ်တက်ကပါမောက်ခါရန်ကုန်မျက်စိစီရင်ကြီးကဒေါက်တာဒေါခင်အောင်မခိုင်ကခွဲစိတ်ပြီးစေရင်နီလောက်ကစစ်ဆေးပြီးပြီဖြစ်ပြီးအခုတလကျော်မှတစ်ခါထပ်စစ်ဆေးတာဖြစ်ခါအားလုံးသက်သာကြောင်းနဲ့အဆင်ပြေကြောင်းပြောကြားခဲ့ပါဗျ။ဒီလိုစစ်ဆေးမှုနဲ့ပတ်သက်ပြီး NLD ပါတီဗဟိုအလို့အမှုဆောင်ကော်မတီအတွင်းရေးမှူးအဖွဲ့ဝင်ဦးဝင်းထိန်ကဒေါအောင်ဆန်းစုကြည်ကဖြတ်ဆိုတနက်လိုပဲဖြတ်ခနဲနဲ့စစ်ပြီးထွက်သွားတာသူ့မှာလည်းအလုပ်တွေရှိသေးတာကိုအားလုံးသက်သာနေကြတဲ့ကောင်းလဲကောင်းနေပြီလို့အခုလိုပြောကြားခဲ့ပါဗျ။နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ဟာမျက်စိအတွင်းတိမ်ယောဂကြောင့်မျက်စိခွဲစိတ်မှုခံယူခဲ့တာဖြစ်ပြီးဧပြီလ9ရက်နေ့ကညာဘက်မျက်လုံးနဲ့ဧပြီလ16ရက်နေ့ကဘယ်ဘက်မျက်လုံးကိုခွဲစိတ်မှုခံယူခဲ့တာဖြစ်ပါတယ်။ဆလဘီပြီးခဲ့တဲ့ရွေးကောက်ပွဲမှာအမျိုးသမီးပါဝင်မှုတိတာပေါ်လွင်စွာတိုးတက်လာခဲ့တယ်လို့ရွေးကောက်ပွဲစောင့်ကြည့်လေ့လာရေးမစ်ရှင်အဖွဲ့ရဲ့နောက်ဆုံးစီရင်ခန်းစာမှာဖော်ပြထားတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။
ပြီးခဲ့တဲ့2015နိုဝင်ဘာရွေးကောက်ပွဲမှာအမျိုးသမီးပါဝင်မှုတိတာပေါ်လွင်စွာတိုးတက်လာခဲ့တယ်လို့ရွေးကောက်ပွဲစောင့်ကြည့်လေ့လာရေးမစ်ရှင်အဖွဲ့ Gender Election Observation Mission GEOM ရဲ့နောက်ဆုံးအစီရင်ခံစာမှာဖော်ပြထားပါတယ်ကျမကြီးရရှိအောင်ပါရွေးကောက်ပွဲစောင့်ကြည့်လေ့လာရေးမစ်ရှင်အဖွဲ့ကနေ2015ခုနှစ်ရဲ့ရွေးကောက်ပွဲအပြီးသက်အစီရင်ခံစာကိုဇွန်လ9ရက်နေ့ကထုတ်ပြန်ခဲ့ပါတယ်အစီရင်ခံစာထုတ်ပြန်တဲ့အခမ်းအနားကိုရွေးကောက်ပွဲစောင့်ကြည့်လေ့လာရေးမစ်ရှင်အဖွဲ့ကနေဇွန်လ9ရက်နေ့ကရန်ကုန်မြို့မှာရှိတဲ့ Novotel Hotel မှာကျင်းပခဲ့ပါတယ်ဒီအခမ်းအနားကိုတက်ရောက်လာတဲ့မြန်မာ Institute of Gender Studies MIGS က Executive Director ဒေါက်ခင်မမမျိုးကနောက်ဆုံးအစီရင်ခံစာနဲ့ပတ်သက်ပြီးအခုလိုပြောပါတယ်report ထဲမှာအဓိကချက်ဥစားပိုင်းနေတဲ့ကတော့ဒါအမျိုးသမီးတွေရဲ့ဒီဟိုပါပေါ့လေ AD ပါဝင်ပတ်သက်မှုဥစားဆိုလို့ရှိရင်အားရပွေရကောင်းမိမယ်ပေါ့လေအေးဒါဆိုရင်နိုင်ငံတကာစံချိန်စံညွှန်းလောက်အထိတော့မပြည့်မီသေးဘူးပေါ့နော်ဒီအနေအထားလေးကိုကျွန်တော်တွေ့ရပါတယ်နိုင်ငံတကာမှာဆိုလို့ရှိရင်အနည်းဆုံး300ရာခိုင်နှုန်းလောက်ကပေါ့လေအေးယူကပ်ပွဲဝင်မယ်ဆိုရင်လေယူကပ်ပွဲဝင်သူများရဲ့300ရာခိုင်နှုန်းအွန်တာဆိုလို့ရှိရင်ယင်းတာပါဝင်ကြတယ်ပေါ့နော်အနည်းဆုံး300ရာခိုင်နှုန်းကအမျိုးသမီးအနေနဲ့ပါဝင်ကြဒါပေမဲ့မြန်မာနိုင်ငံမှာတော့300ရာခိုင်နှုန်းလောက်အထိမပါသေးဘူးတခါရွေးချယ်ခံရတဲ့အနေအထားထဲမှာဆိုလို့ရှိရင်လေအင်းနိုင်ငံကမှအနည်းဆုံး300လောက်ရှိလာပြီပေါ့လေ AD ဟိုကျွန်တော်တို့ critical mass လို့ပြောတာပေါ့နော် target ကဆိုလို့ရှိရင်အနည်းဆုံးတော့300ဆိုတာဖြစ်နေတဲ့အနေအထားထဲရာခိုင်နှုန်းဖြစ်နေတဲ့အချိန်မှာမြန်မာနိုင်ငံမှာကတော့ဒါ100ရာခိုင်နှုန်းဝင်ချင်မှာပဲရှိသေးတယ်ပေါ့နော်တဝက်တောင်မပြည့်မီသေးဘူးဆိုတဲ့အနေအထားလေးဒါလေးတွေကိုတွေ့ရှိကြတဲ့အနေအထားလေးနဲ့ပတ်သက်ပြီးပုံမူပြီးတော့အားကောင်းတဲ့ပါဝင်ပတ်သက်မှုတွေဖြစ်လာအောင်လှုပ်ဆောင်မှုအတွက်နဲ့ပတ်သက်တဲ့ဒီအခြေခံတွေ့ရှိချက်တွေတွေ့ရှိထားကြပါတယ်အစီရင်ခံစာမှာအမျိုးသမီးလွှတ်တော်မတ်တွေအနေနဲ့လွှတ်တော်ရင်းလုပ်ငန်းတွေကိုအောင်မြင်စွာလှုပ်ဆောင်နိုင်စေရေးနဲ့အမျိုးသမီးခွင့်ရေးတွေကျမအချိုညီမြမှုကိုဦးစားပေးတဲ့ငွေစင်းရေးဆွဲခြင်းဥပဒေတွေနဲ့မူဝါဒတွေကိုကျမရေးရရှိအောင်ကနေခွဲခြားစိတ်ဖြာသုံးသပ်ခြင်းတွေဖော်ပြထားပါတယ်ဒါပြင်အထွေထွေရေးကိစ္စတွေမှာလည်းကျားမရေးရကဏ္ဍကိုထည့်သွင်းစဉ်းစားခြင်းစတဲ့စွမ်းဆောင်ရည်တွေနဲ့ဘဝတုဒ္ဒတိုးတက်လာရေးကိုလွှတ်တော်ကအထူးအလေးထားလှုပ်ဆောင်တင်တယ်လို့ပါရှိပါရယ်။နောက်ဆုံးသတင်းပုံအနေနဲ့ပြည်တွင်းပံကိုပံနဲ့ချိတ်ဆက်ပြီးနိုင်ငံ၂ကျော်ကိုမြန်မာနိုင်ငံကငွေလွှဲပို့ပေးနိုင်တော့မယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါရယ်။အမေရိကန်နိုင်ငံအပါအဝင်ကမ္ဘာနိုင်ငံပေါင်း200ကျော်ကိုမြန်မာနိုင်ငံကနေပထမဆုံးငွေလွှဲပို့ပေးနိုင်မယ့်ဝန်ဆောင်မှုကို Western Union ကဇွန်လ9ရက်နေ့ကရန်ကုန်မြို့စုလီရှန်ဂရီလာဟိုတယ်မှာစတင်မိတ်ဆက်ပေးခဲ့တာဖြစ်ပါတယ်။အရင်ကပြည်ပနိုင်ငံတွေကနေမြန်မာနိုင်ငံစီကိုသာငွေလွှဲပို့နိုင်တာဖြစ်ပြီးအခုမှသာမြန်မာနိုင်ငံကပြည်ပနိုင်ငံကိုတရားဝင်ငွေလွှဲပို့နိုင်တာဖြစ်ပါတယ်။Western Union ကိုယ်စားလှယ်အဖြစ်မြန်မာနိုင်ငံမှာရှိတဲ့ဘဏ်ကိုဗန်နဲ့ချိတ်ဆက်ပြီးပို့နိုင်မှာဖြစ်ပါတယ်။ငွေလဲခြင်းသူတွေအနေနဲ့ဘဏ်အကောက်ဖွင့်ဖို့မလိုဘဲမိနစ်ပိုင်းအတွင်းငွေလွှဲနိုင်မှာဖြစ်ပါတယ်။ဒီနေ့ကိုအများဆုံးအမေရိကန်ဒေါ်လာ3000လွှဲနိုင်ပြီးလွှဲကားကတော့အမေရိကန်ဒေါ်လာ25ဒေါ်လာပေးဆောင်ရမှာဖြစ်ပါတယ်။ Western Union နဲ့ချိတ်ဆက်လှုပ်ဆောင်သွားမယ့်ဘဏ်တွေကတော့ကမ္ဘောဇားဘဏ်၊အေယာဝတီဘဏ်၊ရိုးမဘဏ်၊မြမရှေးဆောင်ဘဏ်၊ CB ဘဏ်၊ပထမပုဂ္ဂလိကဘဏ်၊ကမ္ဘာရတနာဘဏ်မြမ APAC Bank, United Emirates Bank စတဲ့ Bank တွေနဲ့ချိတ်ဆက်ကငွေလဲပို့ပေးနိုင်တော့မှာဖြစ်ပါတယ်။ဂျွန်လာ၈ရက်နေ့ရဲ့ညပိုင်းသတင်းစီစဉ်တွေကိုတင်ဆက်ပေးခဲ့တာပါ။ကြီးစုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်ရှင်။မင်္ဂလာရှိတဲ့အညချမ်းလေးဖြစ်ပါစေ။